မင်္ဂလာအောင်မင်္ဂလာပါရှင်လောလတ်တော်မွန်ဒရင်အေဂျင်စီရဲ့ပတ်စဉ်ချင်းချင်းရေးတုံးတစ်ချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်ကောင်စီလက်ထက်တင်းတာခွေရေးမရရှိနိုင်ဆိုတဲ့ကောင်စီနဲ့တင်းဆက်ပေးသွားမှာပါအခုဆိုမြန်မာစစ်တပ်ဒါမှမဟုတ်စစ်ကောင်စီကအာဏာသိမ်းထားတာနှစ်နှစ်နှီးပါရှိပါပြီအခုတေချာတာစစ်တပ်ကအနာရယူထားဖို့စကြောစာနေပါတယ်ဖက်ထရက်တို့ဒီမိုကရေစီတို့ဆိုတာဝုတ်ချေတန်းချေပြောဆိုနေတာပါစစ်ကောင်စီလက်ထက်တွင်ဖက်ထရက်ဒီမိုကရေစီပြည်တော်စုတည်ဆောက်ရေးတန်ရင်သာခွေရေးတန်းသူရေးကိုပိုင်ပြဋ္ဌာန်းခွေများရရှိမှာမဟုတ်ဟုမြန်မာနိုင်ငံရေးလက်ထုံးတက်သူဒေါက်တာလှကျော်စောကပြောပါတယ်စစ်ကောင်စီကိုဖျောက်ချပြီးတန်ရင်သာအားလုံးပါဝင်တဲ့ပြည်တော်စုတမတော်နဲ့အစာထိုးနိုင်မှသာအဆိုပါပြဿနာများကိုဖြေရှင်းနိုင်မယ်လို့လည်း၎င်းကဆက်ပြောပါတယ်ဒီစစ်ကောင်စီစီနေပြီးဆွေးဥစုရှိနေပြီးလေဘလို့မှဒီပင်လုံးကြီးလာတာမဲ့ဖြစ်တဲ့တိုင်းရင်းသားအခွင့်အရေးတွေပဲဖြစ်တိုင်းရင်းသားမပြောနဲ့လေပြည်တွင်းကဗမာလူမျိုးတွေရဲ့အခွင့်အရေးပဲဖြစ်မဖြစ်ပါဘူးဗမာပြည်ရဲ့နော်ဟိုဒုက္ခအဖုံပုံကစစ်အာဏာရှင်စနစ်မှာပြားခံတာတိုင်းရင်းသားအရေးမပြောနဲ့ကျမတို့ဗမာပြည်မှာကြီးကဗမာလူမျိုးတွေရဲ့အရေးလေဒီစစ်အုပ်စုကိုမဖယ်ရှားနိုင်ဘူးကျမတို့ဘာမှမရဆိုင်ပါဘူးအဲ့တော့ကျမတို့အားလုံးဟိုဥတီထားမှာတော့ဒီစစ်အာဏာရှင်စနစ်ပြုတ်ရေးစစ်ကောင်စီပြုတ်ရေးဒီစစ်တပ်ကိုကျမတို့ပြည်သူတပ်မတော်နဲ့အစားထိုးနိုင်ရပါတယ်ပြည်သူတပ်မတော်ဆိုတာဟိုတိုင်းရင်းသားတွေပါပါတယ်နော်အဲပြည်တော်စုတပ်မတော်အစားထိုးနိုင်ခါပါတယ်ပြဿနာတွေဖြေရှင်းနိုင်တယ်ပါစစ်တပ်ကနိုင်ငံတော်အာဏာကိုတန်ယူခဲ့တာ2022ခုနှစ်ဖေဖော်ဝါရီတရနေ့နောက်ပိုင်းစစ်ကောင်စီကိုလက်မခံတဲ့ပြည်သူတွေကလက်နက်ကင်တော်လှန်ရေးကိုဆင်နွှဲလာခဲ့တာသိရှိရမှာဖြစ်ပါတယ်။မြန်မာနိုင်ငံလွတ်လပ်ရေးရပြီကတည်းကတရင်သာခွေးရည်များပင်လောင်စာကြောင်းများကိုခေတ်ဆက်ဆက်အစိုးရများကအကောင့်ထက်ဖို့မှုမရှိကြောင်းတရင်သာကောင်ဆောင်တွေနားလည်သဘောပေါက်ထားကြပါတယ်။ဒါကိုကချင်နိုင်ငံရေးသမားဦးကွန်ကောင်အောင်ခန့်ကခုလိုပြောပါတယ်။ဒီမှာပြည်မှာပါရီဖြစ်နေလေ85နှစ်လွတ်လပ်ရေးရပြီဘာမှအသိပေးမှမရှိတာဖြစ်ရှိအဲကျွန်တော်တိုင်းရင်းသားတွေကထားပါဆိုဗမာပြည်သူလူထုကြီးကိုယ်နဲ့ကလည်းဒီဟာကိုနည်းနည်းကကရှိသလားဆိုတဲ့ဟာမျိုးကိုထုတ်ပြဖြစ်နေတယ်။အဲကျွန်တော်တို့ကတော့ငိုထဲကလည်းပြည်လုံးစာချုပ်ဝရပါဝင်ခဲ့တယ်။ပါဝင်ခဲ့တာဖြစ်ပါလေ။အဲဒါကြောင့်ဒီဟာကိုအခုထိအကောင့်တွေမပေါ်တာလဲအစိုးရအဆက်ဆက်ကဖြစ်နေဘူး။ဒါကြောင့်လည်းဘလို့ပြောရမှန်းတော့မသိပါဘူးကျွန်တော်လည်းလရှိကာလာမှာစစ်ကောင်စီကိုဖျောက်ချနိုင်ရေးတင်တာလက်နက်ကန်ဖွဲ့စည်းတချို့နဲ့စစ်အာဏာသိမ်းပြီးနောက်ပိုင်းပေါ်ပေါက်လာတဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေကကရင်ပြည်နယ်ချင်းပြည်နယ်ကရင်ပြည်နယ်စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးအစရှိတဲ့တိုင်းနှစ်ပြည်နယ်တွေမှာစစ်ကောင်စီတပ်သူနဲ့တိုက်ပွဲများဖြစ်ပွားရရှိပါတယ်စီရပနိပခါမှာပုံမူပင်ကျပြလာပြီးတိုင်းပြည်ဧရိယာရဲ့50-60ရာခိုင်နှောင်းတွင်တိုက်ပွဲများဖြစ်ပွားနေပါတယ်။1962ခုနှစ်ကတည်းကဖထရပြည်တော်စုတိဆောက်ရဲ့အမြင်ပေါ်ကန့်ကွက်ပြီးအာဏာသိမ်းခဲ့တဲ့မြန်မာဗမာစစ်တပ်သည်အမျိုးသားဒီမိုကရေစီဖွဲ့ခြောက် NLD ဆိုရလက်ထက်တွင်စင်ပါတဲ့23ရာစုပင်လောင်ညီလာခံတွင်လည်းဖထရပြည်တော်စုမပေါ်ပေါက်အောင်ဤမျိုးဆောင်ဖြင့်ဟတ်တာခဲ့တာတွေ့ရပါတယ်။လရှိချင်းနေမှာဒီမိုကရေစီစနစ်နဲ့ပင်လောင်စာကြောင်းအရဂတိကဝတ်ပြုခဲ့တဲ့ဖက်ထရစနစ်ကိုဖျက်သိမ်းခဲ့တဲ့မြန်မာဗမာစစ်တပ်အနေဖြင့်2008ဖွဲ့စည်းပုံခြေကဥပဒေကိုရေးဆွဲပြီးရွေးကောက်ပွဲပြုလုပ်တယ်ဆိုတာ၎င်းတို့ကအာဏာလက်လွတ်လို့ခြင်းမရှိတာသိကြပါတယ်။ဒါကြောင့်ဒီမိုကရေစီအားစုတို့မှအကောင့်လာတာကိုမမြင်ချင်တော့2023ခုနှစ်တွင်အာဏာထပ်သိမ်းပါတယ်။ယခုအခါ2008ဖွဲ့စည်းပုံခြေကဥပဒေကိုပြန်လည်ပြင်ဆင်ရေးဆွဲပြီး၎င်းတို့အာဏာတည်မြဲရေးအတွက်ဆောင်ရွက်တော်ဖို့ပဲရှိပါတယ်။မြန်မာပမာစစ်တပ်မှ2022ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းမှာတတိုင်းတနိုင်ကန်လောင်းတွင်တိုင်းရင်းသားပြည်သူများလမ်းပေါ်ထွက်ဆန္ဒပြခဲ့ပါတယ်။ပြည်သူတွေရဲ့တောင်းဆိုချက်ကရှင်ပါတယ်။2008ဖွဲ့စည်းပုံဖျက်သိမ်းရေးစစ်တပ်မှနိုင်ငံရေးကနေထွက်ခွာပေးရင်ဖက်ထရယ်ဒီမိုကရေစီပြည်တော်စုတည်ဆောက်ရေးကိုအသည့်အလင်းတောင်းဆိုခဲ့ခြင်းဖြစ်ပါတယ်။မြန်မာနိုင်ငံလွတ်လပ်ရေးရရှိပြီး85နှစ်ကြာကာလမှာမြန်မာပမာစစ်တပ်ကအောက်ချောက်ခဲ့တဲ့ကာလကနှစ်90ကျော်ပါတယ်။
စစ်တပ်မှနိုင်ငံရေးတွင်ပါဝင်နေခြင်းကြောင့်ပြေဝသောဒီမိုကရေစီစနစ်သို့မရောက်ရှိခဲ့ပါဘူးစစ်တပ်မှဖက်ထရက်စနစ်ကိုစတင်ပြီးဗဟိုချုပ်ကိုင်မှုကိုစစ်တောင်းတဲ့ဖွဲ့စည်းဖြစ်တဲ့အတွက်စစ်တပ်မှဖက်ထရက်စနစ်ကိုအမခံပေးမည်မဟုတ်ပေဒါကြောင့်မြန်မာပေါ်မှာစစ်တပ်လက်ထက်မှဖက်ထရက်ပြည်ထောင်စုတည်ဆောက်ရေးနှင့်တိုင်းသားပြည်သူတွေရဲ့ကိုယ်ပိုင်ဖြတ်ထန်းခွင့်နဲ့တန်းသူရေတို့ကဖြစ်ပေါ်လာနေမှဟောက်ချောင်းတင်ပြရပါတယ်ရှင်ဒီတစ်ပတ်ငင်းချမ်းရေးဆောင်ပါကိုလောလတ်တော်မွန်ဒရင်အေဂျင်စီပင်တိုင်းဆောင်ပါရှင်မင်းအဆိုင်ရေးသားထားပြီးတော့ကျမမစ္စတောင်းဒဆာကတင်ပြထားပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်